ရှိသူတို့ပြောကြတော့ရတော့သူတို့ကဆန်းနှပြရဲ့သူတွေကိုဆန်းနှပြရဲ့အထက်မှာပေါ့ပါစီစစ်အောင်လို့ပြောတယ်စီစစ်ပြီးလို့ရှိရင်ပြန်လှုပ်မယ်လို့ပြောတယ်အဲဒါပေမဲ့မနေ့ကဖန်သွားတဲ့လှိုင်းတန်းဖွဲ့မှာတော့ခု Vamos lá, vamos lá.